ယုံမှကြမင်းရဲ့လောက်ရတွေ့တာအမတီတရာအစိုးရစစ်ကြောင်းဣခပို့တဲ့နေရာမှာအဓိကကြတယ်ပေါ့မင်းကငါခန်းရင်ခန်းနေတိုင်းတိတိကျကျစွားဆောင်နေတဲ့အတွက်ငါဟာချီးကျူးတယ်နေငါ့ကိုယုံကြည်တယ်ဘလို့အဖြတ်လုပ်ငန်းမဆိုရင်ငါဘက်ကတာဝန်ကျင်ဖို့ဆက်ပြန်နေငါမြုံကြည်လို့ရမလားကွာနေကမွေးစားသားဆိုပေမဲ့ငါအတွက်ဆိုလို့ရှိရင်သားကြီးတောင်ကအာကွာတာဟာဆောမတိုက်ကလည်းတနတ်ဆိုလက်ညှိုးခွင့်ကြည်သာထွက်တယ်မိုက်တော့ခလုံးနဲ့ပောက်ခွဲတယ်အဲ့ဒါတွေများပုံကြီးချိုက်ပြီးချင်းမကထောက်နေတာမနဲ့ဒီတော့တန်လည်းမျိုးချောက်မှာဆက်ကြီးတောင်းဖို့ကြောက်ခွေတောင်းယူတယ်တန်လူမြေရိုးတန်ဝင်ကပင်လည်းငကားရှိတယ်လူဆိုတာနေရတနေရရဖို့အချိန်နဲ့ဘဝတွေအများကြီးပါတာကျဘာမှမပြောဘူးနော်ကျဝိုင်းနေဝင်လာလို့တော့ဘယ်မတူတဲ့သူတွေကြီးပဲဟဲ့ငါကမိဘပြောလာလေသူကပြိုင်ပြန့်မျက်စီတယ်ကွာတော့တော့ကွာကတော့ကွာဝါရွာကွာစီမာသင်များတော်ကိုပဲငါလုံးရှင်တယ်ငါခိုင်းတော့တောင်းကြည့်အောင်လောက်တာကိုပဲငါမြင်ရင်တယ်ကြားရင်တယ်သိရင်တယ်ဘယ်နဲ့ကမင်းမနဲ့ပြတန်လို့မြေရိုးတချို့မှာရှိတဲ့ရွာတွေကိုစက်ပြစ်တဲ့ကောဒါပဲငန်းကရင်နေတာကိုဖျက်ဆီးသွားတာဘယ်ဖွဲ့ဖြစ်နိုင်လဲဆရာကျွန်တော်ထင်ပြောရင်ဆော့ဖာတိုက်ဆိုတဲ့တောင်းကျန်းကိုဖွဲ့ရလို့ထင်ပါလေကောလုံုံကြီးလေးဒီလောက်ချလာတဲ့ကြားထဲကခုလူဖြစ်သွားတာကျုပ်တို့ရဲ့ပို့စားမှုဟုတ်ပါတယ်ကောကျွန်တော်တက်စေရဖြစ်ပါဒီကောင်အင်အားမတုံမဲ့တယောက်ထဲရောက်လာပြီးကျွန်တော်အလင်းငိုင်းမှာဝင်တိုက်ခဲ့သွားလို့ပါကျွန်တော်တို့အတူတူလိုက်ပါတယ်။ဒါပေမဲ့သူတယောက်တည်းစိုက်ကင်နဲ့ရောဘတ်တော်တဲ့ကိုဝင်သွားတယ်ဆိုတော့သူ့နောက်ကိုလိုက်ဖို့အခက်အခဲအများကြီးရှိပါလေပုံ။ဘာပဲဖြစ်ဖြစ်နောက်ဒါမျိုးဖြစ်အောင်လုံုံကြီးကိုထုပ်ပြီးစိုက်ရအောင်။ပြီးတော့ပြက်စီးသွားတဲ့ဒီဓားကြီးကိုလည်းဘယ်သူအကူအညီမှမရှိဘဲတက်မတော်သားတွေစုပေါင်းပြီးအများဆုံးပြန်လဲပြုပြင်ရအောင်။ဟုတ်ပုံမူကျွန်တော်အများဆုံးပြုပြင်ပါမယ်။ဘိုးကြီးအမေရှိပါပုံမူဒီတစ်ပတ်အတွင်းပိန်းတော်ရွာမှာဒုံရင်ဝဲရှိတယ်လို့ကြောင်းကြားထားတယ်။အဲ့ဒီပွဲကိုတောင်းကျန်းတွေလာပြီးဖြက်စီးနိုင်လုံးကြုံရဲ့အတွက်ကျွန်တော်တို့ဘယ်လိုဆောင်ရမလဲဆိုတာကိုအမေ့ရှိပါဘုံဘူးကြီးမိုးထက်နဲ့ဆရာကြီးကျော်တန်းကတော့ကောင်းပြီးတက်စိတ်တစိတ်ခေါ်သွားပါဒီကောင်ကြီးလာနိုင်မဲ့လမ်းကိုမှန်းဆပြီးလုံးကြုံကြီးကိုထုခုစိုက်ပါဟုတ်ကဲ့ဘုံဘူ
နေတဲ့မင်းရဲ့နာမည်ကိုသံလွင်မြည်ရအောင်တဲ့နင်းမျိုးဖြစ်လေရတော့ဗျာ။ဟင်။ဘယ်မှာလဲကျွန်တော်မင်းမသိမပြောနဲ့သွားကြထိုးတာကြောင်းတော့မပါဘူးဘုရားကကြောင်းပြချက်ခိုင်းတယ်တော့တော့ပြန်ချင်းနေတော့သားမှာပါတော့သားမှာလည်းနေတဲ့တစ္ဆေတွေကိုငါရပ်လိုက်ရတော့ဘာနကယူဆိုတာစကားနည်းနည်းပြောပြီးအလုံးများများလောက်ရတယ်ကွာလောက်ရမကောင်းရင်တမိုင်းလည်းမကောင်းဘူးမြတ်လို့မှားဆိုရှိတယ်စစ်ကူးရတဲ့လောက်လက်တွေ့မှာမလဲအဲ့တော့မင်းသိတာအဲ့တော့မင်းသိတာငကမင်းကောင်းရှောင်မြင်နေဆိုရင်နောက်ဆုတ်လိုက်လေငါတိတံဝန်ကိုရုံးမကြောက်ပေးလိုက်မယ်မလိုအောင်ပုံမှုဟာနောက်တစ်ခါကျရင်ကြုတ်တောင်ကိုကြုတ်ကြည့်စေရမယ်လုတ်တလုံးဖြစ်မလာတရွာလုံးပြာကြောက်မီးရှို့ဒုက္ခတွေရွာလုံးကြုတ်မှတ်တယ်စိုက်ခဲ့မယ်အဲ့ဒါအဲ့ဒါကမှငါလွန်ကျင်တာငါရဲ့ခံရက်ကိုမကောင်းမြင်တဲ့သူတွေဘာမှကောင်းမဖြစ်စေရဘူးအပြက်ပဲပြရမယ်တော့မသားတို့အင်အားဘယ်လောက်ရှိခံမှတ်ခဲ့ပါလေပုံပုံဒီကောင်နေအင်အားဟိုတစုဒီတစုဖြစ်နေတော့ကျွန်တော်လည်းမခံမှတ်တတ်ပါဘူးဟုတ်ပါတယ်ပုံပုံဒီကောင်နေရအထက်လောက်ရတယ်ကိုလူစုခွဲပြီးလုံနေကြတာပါဟုတ်တယ်ဒီကောင်တွေကကျွန်တော်နိုင်ငံအပိုင်းနဲ့တစ်တည်းကိုခိုးထုတ်အဖက်နိုင်ငံကိုစောပါသားရဲ့အနားမှာအကူရတဲ့တပည့်နှစ်ယောက်ရှိတယ်လို့ကြားပါတယ်ပုံတစ်ယောက်ကဂျိုးမကြားနဲ့နောက်တစ်ယောက်ကပင်လယ်နဂါပါဂျိုးမကြားကဂျိုးမတော်ရဲ့တာဝန်ကပင်လယ်နဂါတန်နမြို့တစ်လျှောက်မှာရှိတဲ့ရွာတွေရဲ့တာဝန်ကအဲ့ဒီနှစ်ယောက်ပေါင်းပြီးတော့လူတွေတက်ပြီးဆက်ကြီးတောင်းနေပါတယ်ပုံဘုံဘုံအခုဆိုရင်ဒီကောင်တွေရဲ့လောက်ရကိုဘသူမှမထောက်ခံတော့ပါဘူးဒီကောင်တွေကကျွန်တော်တို့တက်မတော်စစ်ကြောင်းနဲ့ထိတ်တက်ရင်မဆိုင်ရဲလို့ထွက်ပြေးနေကြတာပါဒီကောင်တွေရဲ့စက္ကန့်ကိုကျွတ်တို့ကအတိအကျမသိသေးတဲ့အတွက်စစ်စင်ရေးစားဖို့ခက်တယ်အဲ့တော့ရွာကန်တွေရတဲ့ဆင့်ဒီကောင်တွေစက္ကန့်ကိုသိအောင်စုံလိုက်ရမယ်စစ်ကြပါဘုံအဖြတ်လုပ်ငန်းလုပ်နေတဲ့ဒီကောင်တွေဘက်ကတောင်းရံသူတယောက်ကိုအရှင်ဖမ်းပြီးရင်ကျွန်တော်တို့စုံစမ်းလို့ရနိုင်မှာပါဒီကောင်တွေအဖြတ်လုပ်ငန်းရဲ့ပြစ်မှတ်ကဘာလဲကားလမ်းရထားလမ်းစက်ယုံတွေဖြစ်နေပါလေဘုံပြည်သူနဲ့တက်မတော်လက်တွဲပြီးကူညီရမယ်ဆိုရင်သူတို့ရဲ့အဖြတ်လုပ်ငန်းကမအောင်မြင်နိုင်ပါဘူးအဲ့ဒီတော့လုံယုံရေးကိုထူးထူးဆိုင်ပါအထက်ကမင်းကိုနာခံပြီးကျွတ်တူလုဆက်လုပ်ကြတယ်စိတ်ကြပါအကြပါမင်းရပါလို့ဒီမင်းစားလဲအာရက်တော့တာများတော့လေမင်းကစားနေမှာပေါ့စီတပူးနဲ့စားမလားတို့ပါဘူးဟာငါအစာမစားဘဲနေလို့တေးမသွားဘူးလေ။ငါငါစင်တာဘာလို့တေးမှမပြူရလဲ။ငါလူတွေနဲ့တန်ရောက်ရင်ဖြစ်ချင်ွာ။အဲ့ဒါနင့်ကိုနေညားနေရ။မဖြစ်ချင်ဘူးဆိုတာဖြစ်ချင်နေရ။နင်ငါ့ကိုဘယ်လိုသဘောထားလဲ။နင်းနဲ့ငါတို့လိုပဲကိုပြည့်နဲ့လွတ်လပ်ဖို့အတွက်ကိုတိုက်ပွဲဝင်နေတဲ့လူတယောက်လိုငါသဘောထားတယ်ရှင်းတယ်နော်။ကြပါ။တိုက်ပွဲမှာငါတန်ရရရင်ငါ့ကိုထားခဲ့မှာလား။အာနင်းမသေးဘူးဆိုရင်တော့စကားကိုရောက်အောင်ခေါ်ရမှာပေါ့ဟာ။ဘာဖြစ်လို့ပုံမှုရောက်နော်ပုံမှုရဲ့သမီးဖြစ်နေလို့ကြပါမင်းဒီတော့ရမှာတက်လုံးနေတော့မှာလားနင်ရောငါတော့ပါတီရှိနေသေးနေရမှာပေါ့ဘာလဲနင်လို့ဘာဆိုင်လို့လဲနင်ကတားရင်မှမဟုတ်တာဘာတန်ရုံးနေထားရလို့လဲဟာဒုက္ခပဲရောလာငါမွေးသားသားဆိုတားရင်နဲ့ပို့ပြီးတော့ဒီယူဆက်ရတယ်ဟာအလေးနဲ့ထားရတယ်နော်ငါကောင်းထဲမှာပုံမှုခိုင်းတာပဲလုပ်ဖို့ရှိတယ်ကျန်တာဘာမှရှိဘူးနေ့စဉ်ထဲမှာတန်ရောစင်ရဲ့အချစ်တွေဆိုတာကြုံမလာသေးလို့ပါ။ဟုတ်ကဲ့။တန်ရောစင်တို့အချစ်တို့ဟုတ်လား။နင်ပြောတဲ့တန်ရောစင်တို့အချစ်တို့ဆိုတာဟောရငါလက်နဲ့လောက်တော့တန်မှုမထားဘူး။ရှင်းတယ်နော်။တို့တော့အေးနားကြီးရနဖာလာကလောင်မနေနဲ့သွားတော့ဟောအေးစီတို့ကနားယူနေတယ်那不可以对啦你叫大姨啊没有用了呗要家里的吧要家里买了地了吧我也没有用了呗谢谢好的啊弟弟这样啊
我一样的，我那么高哎，永远的啦，俺那边，我娘，我娘，俺叔嘞，哎，多叔的表，阿叔，你得找，阿叔，你好，再来。 阿来，你来了我听，我没病啊，生病。阿姐，你来了，阿辛苦。来了，你用我不陪你来买表没？阿那个没给你表现，我准闹些别的。那个，你来家帮我来煮煮呗，开门户都带上人了，爸妈没洗澡。好的，阿哥我他妈实在不会洗。 我来煮煮呗，爸爸咪在那卡路边没嘛事呢，忙阿妈包。好的。咱们你也准备一个没嘛事。刘兰不如表现我有路径，别骗人家妈多呢。啊，你多嘞嘛表你啊？嗯。咱们咪明年呢，俺也要去。你爸嘞？怎么事呀？好。你也你个人。 我嘛是怕，这家里不念。没，你那个咯，你奶奶来出租。父母，你这个月把外边的，把那个叫。父母啊，可怜的死的嘞，是咯，还要不来管？喏。嗯，过月了，你妈俩月要你爸爸喏，都买了不？为啥我也不包？好吧，来不快。 毛肉买嘞，外边是也是路的泡沫的掉的稀烂不啦？阿母耶，泡瓜孬点吧，泡瓜都得把妈妈路，泡瓜都得得得得得，当然了嘛，没钱，是吧？泡沫的这边。哈哈哈！泡瓜里啊，肉贵，阿母肉阿哥带的哪里吧呗？他比没阿母水呢哩。泡瓜里我当然都得那对比，都说的呀好大，我哪样米都说破些的问他嘛。 阿母太衰呢呗，没衰完呢，阿母耶，过六秒天线十几档，没得呀那些，不过俺有六秒白龙马阿没得，俺六秒衰的哩，不过呢嘛龙马过一嘛龙西。哎，阿达阿母把衰的不贵，今年六秒耶，说的刚生得病，六十九刚生一转龙里的贵，怕咱们是六秒没衰的讲哩，但你都做过六个月刚刚谈开了没贵。 Thank you.
ดีจ้วยได้แต่มินี่ดีก้องเนี่ยประสาทแต่มาอะเหมียจิเป๋กว่าถ้าจังดีอ๋อดีสกาจ่อดาหมอหมูดีก้องนี่ไม่กู้เสียหรอกนะกานะจ้าพอดีซอมมูตาโซ่แกงโหจีตะจ้องมาไม่กုံเว้เนี่ยมินี่เนี่ยเอาได้อ่ะบ่ตู่ต่ําละจ้องๆเว้ใจกว่าพี่ ดาเมียวมาบ่เอ๋สุดาเมนูเนี่ยเอาเถอะเตียะญาณน่ะไม่เชื่อหรอกงาต้องบ่ครับกาเตียะอ่ะไปในนกาไปมาจ่บ่ครับนกาเอ๋ที่ต้องมีบะลงตัดตะเล้สุดางาที่เห็นไล่ตา
မေးတော့ဟုတ်တယ်မိမိဘာတွေကောပြီးရောဗလားလုံးလေးပေါ့ဘာလို့လို့လဲဆောပါ့ဘာလို့မှမလဲကွာငွေစားမလို့ပေါ့ဒီကောင်လေးကငါတို့အတွက်ဒုစရစ်တစ်ယောက်ဖြစ်တော့ဘာကွာမတတ်ပါနဲ့ငါမေမူစားမှာဒီစကားဟာမင်းအတွက်အတိုင်းတိုက်ဆိုရပါလေဒီပါတရိဇန်တကောင်လုံယုံစိတ်ချစွာခိုးအောင်နေထိုင်တဲ့နေရာကိုအတိုက်လို့ခေါ်တယ်ဟုတ်ကဲ့လူဆိုတာကိုအသက်မကညင်သူများကိုဥအောင်တန်းရတယ်အဲ့ဆုံးတောင်းရဲ့ကြီးမငရဲ့ကြီးမယ်ဒါဆိုမင်းအသက်ခံမလားမင်းအသေးခံမလားခံလက်မခံရင်ကွာဥအောင်တတ်ဖို့ကွာဟုတ်တယ်မလားအဲ့ဒါလို့စိတ်ဓာတ်မျိုးတွေခိုင်မာလာအောင်ငါမင်းကိုသင်ကြားပေးမှာဟုတ်ဆောပါကကျုပ်တို့တမတော်စစ်ကြောင်းနဲ့ထိုက်တိုက်ပြီးတော့သတင်းပေးနေလားဒီကောင်မဲဟဲ့ဟိုအဲ့တော့အချင်းကြီးနေစူးစမ်းနေနေကွာဟဲ့မသိကြမဲ့ဘယ်တော့မှပြောဘူးကွာဟဲ့ဘယ်တော့အဲ့တော့အချင်းနဲ့တက်နေလို့လူတွေနေပေါ့မနေတော့ကွာဘယ်တော့ပြောတော့ copy နဲ့လွတ်ပြောက်ပြီးသွားဆိုတကယ်တမ်းကျကိုယ့်လိုမျိုးအချင်းနဲ့တက်နေတဲ့ကောင်လေးကွာမင်းစကားတွေလူလူကြီးပြောဟေးဒေါနာဓမ္မမင်းတစိတကောင်ပြအောင်ငါဖာနီးပြလိုက်မင်းတို့အသိကိတော့သာမစလချက်မင်းရာသူ့မသားကြီးကမင်းကိုသတ်မှာမင်းကိုအားသတ်မှာကိစ္စဘာရဲ့အသိစိတ်ကြီးအားလုံးသောပါသိကတင်ချုပ်ဒါဆိုငါဟာသောပါသိအတွက်အသက်ရှင်ပြီးနေတယ်ဒီလိုဖြစ်နေတာအာဘာဖြစ်ဖြစ်လေဒီတော့ဒီတော့နေမှာနေရတာငါပြောတယ်ငါကျင်သက်တယ你把你身上你的油买掉就不好讲不露过你说把这些不是的啊这都哪个都是的不是不过我那个都不说的都身上你的都现在那个也讲你的你这么哦不你不要你的朋友我也留言呢我也没了我也没听我不没想买单子တတိတွေပြုတ်ပြီးတော့စိတ်ချတော့ရောမကြားဆိုတဲ့ကောင်ကစောပါတိုက်ရဲ့နားမှာကြားရိုင်းတကောင်အမြဲတမ်းရှိနေကြရလူပြတာစောတာငါတို့ကိုကျူးတောင်းပြောပါညာဦးပဲတော့တနတ်တန်ကြီးကြားရတယ်လာမိတ်ညဆိုတော့အပြင်ကိုဘယ်သူမှမထွက်ရကြဘူးအဲမနေ့မိုးလင်းတော့ငါတို့ခြံနေပျက်စီးနေတာတွေ့ရတယ်ပူကြီးအေးကွယ်အမိုးတို့လေယာလေးတွေစိုက်ပြုတ်ထားတယ်အခုလိုပျက်စီးသွားတယ်ဆိုတော့အမိုးတို့ငတ်ပြီပေါ့ကွယ်ငတ်ပြီဩကျွန်တော်လည်းပါမိုးရညာတောင်းကျန်းသူစကန်ကိုကျွန်တော်တက်စိတ်လာရှင်းနေအခုလိုဖြစ်တာဖြစ်နေတယ်ဘာမှမူပါနဲ့အခုပျက်စီးသွားတောင်းကျန်းကိုကျွန်တော်တက်မတော်သားတွေဝမ်းပြတ်ဆက်ပြီးတဲ့ကောင်လောလောဆယ်စားဖို့လဲကျွန်တော်မှပါလိမ့်ချာရတယ်တော့ခွဲပြည့်နေပါဟိုကျွန်တော်တို့ကလည်းဘိုးကြီးတို့ပြစ်တင်တာမဟုတ်ပါဘူးဟိုဒီကောင်တွေကြောက်လို့ပဲထင်ပါတယ်တောင်းကျန်းသူတွေဒီဘက်ကိုလာထက်လာအော်ဟုတ်ကဲ့ဟိုမကြခဏတော့လာတက်ပါရခင်ဗျဟိုဒါမဲ့ဖြတ်သွားဖြတ်လာတော့ပါတို့လာရင်တော့မလုပ်တော့ပြောမနေပါနဲ့တော့ကွယ်တို့ရွာကိုရောက်လာရင်စัจကြီးတောင်းတယ်လူကိုနှိပ်ဆက်တယ်ရွာကိုမီးရှို့တယ်မကောင်းတဲ့ဖြတ်လုရက်တည်းပေါ့ကွယ်ဟုတ်တယ်ဘိုးကြီးဒီကောင်တွေကစာနာစိတ်လည်းမရှိအကျဉ်းသာစိတ်လည်းမရှိအမှန်တမ်းမှရိုင်းတဲ့ကောင်တွေဟုတ်ပါတယ်ဘိုးကြီးတို့ရောက်လာမှပဲ
ကျွန်မတို့ရွာလည်းအေးအေးချမ်းချမ်းနေရတာပါ။ဟုတ်ကဲ့။တခြားလူအတဲ့အကူကြီးရှိနေကျွန်တော်တို့ပြောပါ။ကျွန်တော်တို့ရွာမှာရှိတဲ့မူလာတန်းကြောင်လေးတောင်းချမ်းသူတွေလက်ချက်ကြောင်ပြည့်စည်နေကြပါပြီဘုရား။အဲ့တော့လေကျွန်တော်တို့တက်မတော်သားအရင်နဲ့ဒီကရွာကနေပူပေါင်းပြီးတော့ဒီမူလာလန်းကျောင်းလေးကိုကျွန်တော်ပြုမိပေးခဲ့ပါကျေးဇူးတင်လိုက်တယ်ဘုရားဘုန်းဘုရားကြာပြန်မြောက်ပါပြီသူညရေတော်ရဲနဲ့ကောင်းပြီဒါကောကျွန်တော်ညရွာဘက်မှာဆက်ကြည့်သွားကြအောင်ဘုန်းမတဲ့ကပြန်လာဘုန်းဘုရားကြာပြန်လာကြာကြည့်ရအောင်ကြောင်းလေ။ဟာဒီလားမပြေလား။ကောင်းရတာမဲကြည့်လိုက်တော့အားလုံးပြေပြီ။ဒီကောင်းတော့ကောင်းပါလို့ပြောလိုက်။မင်းကယူအောင်။ကျွန်တော်ဆယ်ပေါက်ယူအောင်။မင်းတို့ယူအောင်ကဇံပြယူအောင်ဆိုပြီးတော့တော်တော်ကိုသွေးတွေရောက်နေပါလားကွာ။ဟမ်။ဒီကောင်းကိုပြ။သူ့ကောင်းများကိုသူ့ရရှိမှသွားပြီးတော့ချိန်ထားလိုက်။ဟာငါဒီလောက်ဒီကောင်းကတကယ်တမ်းမလုပ်ပေးနိုင်ဘူး။တော့ကြာမင်းတို့သားကိုတစားစီတစားစီစားရမှာမြင်နေတယ နေလာလေဟမ်ကျွန်တော်အတော်သားမဟုတ်ဘူးကျွန်တော်မှအမေရှိဟာဘုကွာလေမဟုတ်တာဟာဘုကွာလေအရင်စိတ်ငားတာပဲအမိုးကလေဘုကွာတို့နဲ့အကြာကြီးခွင့်နေရပြီနော်အမိုးကမမိပါရဲ့ဘုကွာရဲ့မမိပါရဲ့ကိုသားကိုမမိပါရဲ့ဟာဘုကွာဟေးဘာဒုနေစကားပြောနာလေလူမားကြီးခေါ်နေအောင်လို့ဟိုးမနာမှုတင်နေနော်ဘာစကားပြောတာလဲဟင်ဖောက်ခေါ်လေခေါ်ပြီးတဲ့မွေးချောတဲ့ပြဲပဲအမေအမေမင်းအတော့ကြီးอ่ะကျွန်မစားရနေတယ်ဖောက်ဟိုညီမညီမလေးကျွန်မစားမလားစမေဖောက်ခိုင်းခွန်ကျင်းစမေဘယ်စားဘယ်နေစားဘလို့လုပ်မှာလဲဒါဆိုရင်ခဏလေးစောက်ဟိုကိုကွားထမင်းသွားထည့်လိုက်နော်ကွာထမင်းကိုကွားခင်ကျေဟီးဟီးဘကွာညီမညီမညီမဟိုညီမဒီလိုလျှောက်သွားနေတာချက်တော့မညာဘူးလားအဲ့မညာဘူးအော်ตาโซเน่เฉาะตั้วเนี่ยล่ะเป็นยังบ่แม่เลยลีปกวาล่ะนี่ล่ะเฮ้ยเกมาเตลุดีมั้ยล่ะပုကိုင်းခွန်ကျရဲအရာကိုစားလို့သားမယ်မြမြငနေလေကနာပြစ်တယ်ဆိုတော့ဒီမျိုးကိုးတိုင်းပြတ်မှတ်ဖို့စိတ်ကိုတည်တည်ငြိမ်ထားကျမကိုတည်ကြချင်းကျမတည်ကြပြီဆိုလို့ရှိရင်အသက်ကိုမမရှိဘူးညိုကွေးပြစ်တော့ဟောရောပါဘာလို့အတွက်ကြုံအများကြီးလို့တည်တယ်
ဒါလေးဆက်ပြီးတော့လေ့ကျင့်အောင်ကိုတို့ဘက်ကိုချိန်မီလှည့်လာမှပြောင်းသွားရင်အားကြီးအဲ့ကျလေ့ကျင့်မှုညိုက်တော့ပါလေကိုတို့ဘက်တစ်ဆက်တော့ကြည့်တာကနော်ဟုတ်ကဲ့ကိုပြောလေပြောတော့မယ်내가거기가변했나진짜뭐싫어숨내라매라이네뭐파리로가대패나이가되디고아지고아마파티야래보무도배로마못커지보무래루배핀물로라마담물로시장내뒤에물로놓으면래게하파티야래보무와디떠래마낑낑리리야무이라래짜예래가트루내뒤에바핀래트루마래떠납바래고마래떠납바래두대고디변차용아보무디봐로못피부보무못시인파티못니다세화응나보모세차면너세차와보고해너세화시니들바마못피세야나도가봐응지산들어미다수를찌별로뼈세요까운게나가내마음미다수따인와인소라고시变谁找你的？哎，我看你，我答应你了。嗯，姐，去年呢，你过来嘛，得那个干啥的？他们啥也没，啥也没。要把俺母打死人来了！嗯，打死人了，我没要不，家没个母叫的，给你啦，他们三来啦，嗯，啊，你把这算了。阿母，你，啊，嗯，这不干呢，这姐姐，啊。嗯，三三三，我我，嗯，绵绵了，绵绵了，绵绵绵绵嘛，啊啊，我弟弟老太太弟弟来了，哥哥也没要，呵呵呵，你来我来都要嘞，姐妹嘞，姐妹不，人家在那里嘞，嗯，姐妹姐妹，哈哈，哥哥也去开门，不开，弟睡觉里的呀哩，三行路来表里呀哩。阿尼也给俺了，莫说被他们呐，他被没叫话不呐？叫话我莫也拿得起被话嘞。嗯，个滴个滴，哦，不看嘞，阿尼也跟吧子，何必？那就婆婆看弟弟了呀。嗯，啊，阿怕阿怕，哦啦啦，哦啦啦，啊，没被叫呢呐，好点呐，没被叫话哦。
อะไรมีบ้างเนี่ยไม่ด้วยไม่เชื่อไม่ยอมงานมุ่งด่าท่ามาไม่ก็งานเราก็มุ่งสู้ลูกบ่มุ่งสู้สุดละตัวเรามาตากล้องนี่ชาบิดตาท่ามาเสียไม่ใช่ลูกบ่กูไปอะไรไม่ใช่เฮ้ยได้ไหมเข้มงวดลูกสาวบ่ไว้ดีไม่งานเนี่ยนี่นะเสียยังยังเจียนเจียนนั่นเสียดีไม่ยอมจ้าล่ะ เข้ามาไงเจ้ามากันอยู่ว่าซิ่งทำไปเลยเฮียติดแล้วกูจะงานนี้เนี่ยลุงยาวยืดใจบ่เอ้ยวันนี้เลยสุดเลยจุดอะไรบ้างจุดสิงานนี้ไม่กังวลใจอะไรไม่รักกังวลยามเลยเฮ้ยจำไม่ได้กูรักสิเลยเล่นยังไงดีจ๊อตายยังแค่ยังไม่รู้เรื่องกว่า ไม่กินอะไรไม่พี่ต้องอย่างไม่มาแล้วเราตัวเลยผมสู้จะไม่ได้พี่เนี่ยผมสู้เลยรู้แล้วตัวไม่ใช่หรอไม่งานเราพวกที่เนี่ยเล่นด้วยมั้งล่ะไอ้น้องเจ้าชีวิตเราดูเรนอ่ะเชื่อชีวิตคู่พี่ละกันไอ้น้องงานที่จะเนี่ยจะก้าวไปเลยไหมกว่าเจ้ามาปาดนายอ้อยใช่ไหมมั้งสิถ้าไม่ได้เราสาบุได้ไหมเนี่ยเจ้าเจนอะไร ฮ่าไม่รู้จะทำยังไงดีไม่รู้จะมาไม่อยากได้ชีวิตเราเลยกว่าคุณเนี่ยไม่ยอมงานนั้นไม่เป็นไรไหมไม่ยอมงานไม่เป็นไรนะครับเป็นไรนะครับเป็นไรนะครับสมิน่ะ เมียกูรับไปเลยนะก้าสุดเลยใครน่ารู้จุ๊ยอาสาวีมีอดีตยังไงแม่นี่บีล่ะโมเนกุยอ่ะไปยังไงบีล่ะนี่เดี๋ยวเราจะรู้เปลี่ยนจุ๊ยกันเลยดูดิไม่มีความมุ่งจะรู้ คู่สูงเองแต่ว่าลุงอ่ะมูยี่สีว่าใจเสียอยู่ที่กาชาวิลูกกันเองสินะจู่ๆนั่งอะไรมูยี่สีว่าที่กาชาวิลแก่เพียรเลยที่กองเนี่ยกูจะด้วยส่วนใจอยู่หรอเลี้ยงทบิย้อมสามเอกันนี่บุ๋มแต่คู่ต่อสีเสียที่กองเนี่ยแต่กูเห็นตัวมึงเป็นเสียบีเนี่ยไม่ยังถอนออกมาสู้เองอ่ะแต่เราเราต้องรีบพายเลยแต่คู่สีดีเลยบุ๋มที่กองเนี่ยจู่ๆเนี่ยมีไปเนี่ยติดดีกูแต่คู่สีเนี่ยคู่สีบีแต่พันนายมันเต็มบูเลยลูกเรียนยาพอได้บุ๋ม ดีกว่านี้จะโน่นในงานช่วยพิสิทธิ์เนี่ยแต่เพื่อนในงานเล่นในดินเนี่ยเล่นเล่นลงนี่จ้าพ่อบ้านผมดีกว่านี้ที่เนี่ยมาพิมพ์เบี้ยวดีเลยลุงไงดูซีโอพี่ดอกเชี่ยนเนี่ยตีกันตายใครนี่บ้างเลยบ้าไม่พิมพ์ตัวเล็กที่สุดจะเล่าชีเอ๋ฮะจนเราตั้มเราเสียใจเนี่ยจุ้ยตัวโชว์เบี้ยมาเฮ้ยว่ามันจริงเหรอบ้าแม่เนี่ยตีกูไหมเฮ้ยว่าตัวไม่กินเฮ้ยดีว่าลุงไงก้องก็เราเข้าดีว่างานไรวะ ดูเองอะยังน่าเสียเราดูจริงเนี่ยอะไรไม่ใช่ไปละเราไม่ได้หัวบ้าไม่รู้เลยวะตัวเราไม่ได้ดูเองเนี่ยวะนี่เราหลอกคนอ่ะตัวเราไม่ได้ใส่ยาอะไรกันน้ำเลยวะอะไรเจ้าเนี่ยวเนี่ยวเดียวละเราไม่ยอมมาเลยโอ้ไม่รู้จะยังว่าตีนันนี่ใส่ยูนี่เลยซะไปอยู่ซะทบอยู่ใส่ไปเราไม่ได้หัวจะมีอะไรหรอกยิ่งตัวเนี่ยไม่ดูเราไม่รู้หรอก ไม่สกอร์ดจะหนึ่งละเฮ้ยเฮ้ยดีดีเดียวไม่เอาไปลุ้นเต็มไปเลยฮะไม่น่ามาเป็นกองจีเลยเอาไปละมาดูน้องมาปีเดียวดีเดียวมาดูปีวิวสิเดียวมาดูเต็มเราสิเดียวกว่าจะมาดูอะไรเขาดิกองไอเดียดีเดียวบ้าละกว่าฮะเฮ้ยยูมาจ้าตัวเด็กกองเลยอามันจะยาวกว่านี้
价钱看着点瓜。哎呀，你帮我过来。啊，千里之遥，但论面的话，你讲我不中共快没瓜，扩大瓜啊，让我打给你们啊。瓜。爸爹来嘞，当年都是高一攀王下呗。啊，高一干嘛必须有嘞？哪来光？还跑快？你们奶奶嘞，你都快变短马包。好。不对，都是留在西家么？啊，古东啊，古我特地来家里没？家属，高一干嘛生啥了？跑快，我都是变什么吧？乖，每次啊，西路跑短了变马包，都是没见奶奶变来变包乖。好吧，乖，看他要上去来吧。阿姑都还哎妈，婆母的阿母奶奶要不要讲给妈？我表都跟他老子烧起来，但是心里不出来了，都哭着死家嘛。老妹个，你弄阿罗啊？卢明杰都，阿罗个爷爷奶奶在在管屋里在吃嘛，没让阿罗也弄妈妈那边的，没管比较残疾的娃子包的，听好，有你这么多毛瓜。你呀，最近的心情我对了，对的了，对的了。没路了，说明我那个，那敢说？那你三个就帮我顶他嘞，没路了呗。什么的？你刚走路是看那叫哪个哟？刘海吃的两牛汤被江送的了，今天没几天了。有嘛家？你刚没把别人扣来嘞？你刚表演是看的，偏偏拿上不扣来了我。我都表演是看的，哪一嘛想看呢？现在那个一块多钱呢？妈妈妈没买过。把你提纲我到家子了，老皮了，做别做啥子呀没？你搞啥干啥呢？在老妈里的，都闹妈，妈刚哭了，心里没住的。哈，提纲俺的小手老些了，有目标呢，为你两个是干脱困呗。提纲叫过来打屁嘛？提纲有嘛加班的哇？有嘛加的不好嘞，没用的瓜。你们那啥人都招来了啦？那没我么包？哎，讲叫过来的。那到处外送哟。你要包了吗？你要你讲怎么了？那好不？现在了，我那别当漏没漏？啊，变的呀一下，这都漏了，漏了。这边泡沫，阿哥伊都按哦，现在快打不来没咯？哎，打不泡沫？你阿哥伊没事的，都没嘛呢，可怜的都快要嘛。好着呢，可是都是阿哥伊判断下来假的，苦头来变嘛了不？阿哥伊对哪行来啊？没对药吧？阿叫没有标了不？阿哥伊那有叫侬来多吧没？不快，你来多伊变啷么事不？啥人不？叫侬阿刘彪刘刘的呀？过夜一趟，过夜那我没嘛的，打他们的面还行。阿母，今朝过夜那来多的，留啥来来买木呀？那要是老变么，老不留老么嘞？留在外面哪凉，不要变变么？阿叔，阿哥不要老多么嘞？那偏多。一包贵，么留在么论哪咯？多阿婆，阿母么打老阿婆，打比买的苦了死人咯。好快多买两千嘛！人家都买嘞，谁他妈不咯？别着嘛，没人拿的。谁家王？我，我哪嘛那边买股楼边喏。好干吧？我阿哥嘞，阿哥爷爷嘞，父母是变哪个喏？谁家王父母？你讲你是用眼对了吗？阿哥看哪里有没得？我想叫侬做，等下来接俺嘛。叫侬做把鼻子里再乌云吸用，赶快上桥陪你阿母啊。是，阿妈，莫如等下来，你们再不管呐。我们别把阿母耶，你让阿母把想等下我这老张叫你来了。
အမိုးအဲ့တနက်ကလေးချက်တယ်အဲ့တနက်ကအသံလေးမိုးချက်တယ်အဲ့ကောင်းနေလေအမိုးရောမင်းရှင်ရင်မိလာပြီမမိုးနေဘုကလေးနဲ့ကိုယ်ဝအမိုးသားလေးကိုမိုးလိုက်ဆက်နေတော့ပါဘုကွာရောတေးပြပေးပါတော့အမိုးလေးအမိုးသားလေးကိုလိုက်ဆက်နေတယ်လို့不过吧来不快摸地吗你怎么了ကောင်းနေရဲ့ရက်ဆက်ရှုံမှမှုကြောင့်အပြစ်မဲ့တဲ့ပြည်သူတွေအမှုတရားစိတ်ရောဂါဝေဒနာကိုခံစားနေတယ်။ကျွန်တော်တိုင်းပြည်မှာဒီလိုဖြစ်စွတွေဘယ်နဲ့ရောက်လာမှာကြုံပြီးခံစားနေရတယ်။ဒီဒါရောက်လဲတို့တက်မတော်သားတွေကတောင်းညမ်းသူတွေမြစ်ပါမကြောင်တိုက်ခိုက်နေကြတယ်။ဟေးခီးဆက်ကဟုတ်ကဲ့ပါဘုံမင်းနာမည်ဘလို့ဆောင်းမင်းတည်းမင်းကလည်းဒီကင်းလေးကိုတားလာစပါဟုတ်တယ်မင်းသက်တည်းကမကြောက်ဘူးလားကျုပ်ကဒီလိုလာကလေးကကိုကူကူတေလူလို့တတ်မှတ်ပြီမင်းတို့ပြန်လာမရှိဘူးဆိုရင်ရောရတယ်ကျုပ်ကလူလူတယောက်ကျုပ်ကိုရဲ့နောက်မှာမိန်းမတွေကလေးတွေမိသားစုတွေအများကြီးရှိတယ်အဲ့အတွက်ကျုပ်သက်ကိုရင်းပြီးတော့လာလဲတာလုံးကြီးမင်းမရှိအမိုးနဲ့ဖုံးဖို့စောင့်ရမယ်လို့မရှိဘူး။ဟောမင်းပြန်တော့မင်းပြန်တော့ကွာမပြန်ဘူး။ကျုပ်ဆုံးဖြတ်ပြီးမှလာတယ်ဘလို့လဲကျုပ်တို့ရဲ့ဘေးอยู่လက်ခံသိလက်ခံတာပေါ့မင်းကိုစောင့်မင်းခင်ကငါတို့တွေအသုံးမဝင်တော့တဲ့ကြောင်ဦးကြီးတခုဖြစ်နေမင်းတို့စိတ်ဓာတ်တက်ကြွကြန့်ခိုင်တဲ့လူတယောက်ကိုငါတို့ကเฮ้ยตอมังก็เปลี่ยนแล้วนี่ดิมีอโมน่ะพ้นหมดปามาจริงดิบ้ามาหรออโมเนี่ยพ้นหมดจนတော့บ้ามาเสร็จหมดว่ะนะดูเว้ยมาตะคูတော့มาจริงเนี่ยนี่ดิอ่ะมีบาไปเลิกๆตรุค้านเนี่ยเลิกดิสินทาชินี่มาล่ะมันน่ะส่งแฟบไปเล่นแหละกูไม่ซ้อมมาดิဆွေချောင်းကိုကြီးတော်မယ်လားဟာအရှင်ရဲ့လောလာပဲနေတော်တော့ကွာတော်ဟုတ်အခုတော့ဒီကောင်တွေမြို့ပေါ်တက်ပြီးအဖြတ်လုပ်ငန်းတွေမလုပ်ပဲချင်းချင်းနေပါအေးအဲ့ဒါကိုပို့ပြီးသတိထားရတယ်ဒီကောင်တွေစိတ်ထဲမှာမကောင်းမှုကိုအများဆုံးကြက်စီနေတာဆိုတော့သူ့တို့ဘက်ကလုံုံကြီးကိုသူ့ဘူးဆိုင်ရတယ်ဟုတ်ပါလေကိုကျွန်တော်အထင်ပြောရရင်ဒီကောင်တွေကရိုးမတော်တဲ့ကိုဝင်ပြီးတစ်တေကိုချက်နေတယ်။ဖြစ်နိုင်ပါရဲ့ဘုံဘူး။ဒီကောင်တွေကနေဆက်ဘက်မှာဗိတ်ချက်ဆက်ရုံထောင်ထားတယ်လို့သတင်းရရှိပါတယ်။ကျုပ်တို့ကတရားဥပဒေစိုးမိုးရေးနဲ့ပြည်သူတွေအေးချမ်းမှုစောင့်ရွက်နေတဲ့အချိန်ဒီကောင်တွေကပြည်သူတွေတေရွန်းနေဖို့ကိုကြံစည်နေကြတာ။ဟုတ်ပါတယ်ဘုံဘူး။လူချင်းတူပေမဲ့အသက်ရှူခြင်းမတူကြပါဘူး။ဒါကြောင့်မို့လဲခံယူချက်တွေကွဲနေကြတာပေါ့။ဒီကောင်တွေကဖျားမကြိုက်တရားမကြိုက်လူမကြိုက်နတ်မကြိုက်အလုပ်တွေကိုလုပ်နေကြတော့ဒီနေ့မူချဒုက္ခကြောင့်မှအမှန်ပါပဲပုံဘူးဆရာကြီးရဲဘော်တွေစားတော့ပြီးရင်စစ်ကြောင်းဆက်ထွက်ပြီဟုတ်ကဲ့ပါဘုံဖောမူနေ့ကိုခလေးတွေရောနေကောင်းရဲ့လားကောင်းမို့ရေအငဲကောင်ဘာကြီးစားလည်းမသိပါဘူးအခုဝမ်းနေသွားရနေအေးဘော်ကွယ်သူ့အမောကလည်းအလုပ်တစ်ဖက်ဆိုတော့ခလေးတွေကိုဘဲကြည့်နိုင်မှမလဲဖောမူအဲ့ဘက်ကနေရောက်ရင်ကလေးတွေခေါ်ခဲ့နော်ခေါ်ရမို့ရေကလေးတွေကဖုံးမှုတော့တရားအောင်မလိုက်ကြအမို့ဟာဘာလဲဟိုဘာလဲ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 
အမိုးစိတ်ခံမှာကိုပြောတာလားဟင်ဟိုဒီကောင်ကြီးခေါ်သွားတဲ့ဆိုရင်တိုင်ရင်တမတိုင်လို့နေအထုထောင်းနေခါမှာဟင်အားကြီးပါဦးရေခံနိုင်ရှိပါ့မလဲခံနိုင်ရှိပါ့မလဲသိဘူးအကိုကြီးအကိုကြီးနဲ့တွေ့သေးလားဟင်တွေ့တယ်ဘုံမူအကိုကြီးနဲ့လူစားချင်းလဲပြီးနေခဲ့တယ်ဟိုသူတို့ကိုခွားလေးကိုဘာမှလုပ်ကြမလဲမသိဘူးနော်ကျွန်တော်သိရတာကတော့သူတို့ခိုင်းတဲ့အလုပ်ကိုလုပ်ရင်ဘာမှမဖြစ်တော့ပါတော်တော့သူတို့အကိုလေးကိုလူသက်စက်ကြီးတောင်းနဲ့အဖြစ်လုံးကနေလုပ်ခိုင်းပါပေါ့နော်ဟာညီလေးတော့မမက်ပါဘူးဖိုးမှုရဲ့အာပြောလို့မရဘူးလေဖိုးခွားကြီးသူတို့ကနတ်ပြပြီးတော့ခွခွလေးကိုအဲ့လိုခိုင်းဘလို့လုပ်မလဲအဲ့ဒီဖိုးခွားမျိုးတာခွခွလေးရောက်သွားရင်တော့နော်အဖိုးပဲလုံးမခွမနနိုင်ဘူးခွမလို့ဘူးရာမတော်တယ်လားလည်းနဲ့ဒီပုံမှာထားတယ်။ဒီနေ့တိုင်းထဲမှာထားလိုက်။တနက်နဲ့ကြည်စံနေလို့စမ်းပြီ။မိုင်းနေတော့မစမ်းဘူး။အဲ့ဒါဒီဘက်မှာစမ်းမယ်။အကျိုးရှိနေမှာအသုံးချ။ဒါကနဲ့ကြာအဲ့တောင်ကိုမင်းတို့ယူ။ဒီမှာကိုပြော။ညာမီမျိုးဘက်ကလာတဲ့ခီးတဲ့တင်ကားကိုမိုင်းထောင်။ပါလိုက်ပစ္စည်းအကုန်သိမ့်ယူပဲ။ချုပ်တောင်မှာပါလေ။ဘယ်နဲ့ဒီကြည့်။ဒီကတောင်။ဖြစ်ပါမလားပါတီ။ကူတကူထဲမှာချင်းသေးနှကောင်းအောင်လို့ဖြစ်နေလေ။ဘယ်လာကြောတော့။ဒီမှာကြာဆွေကောင်းရဲ့ရှေ့မှာရမကဆွေမာမောင်ပြင်းလဲနှကားဆိုရတော့လေ။ဘောင်းဆောင်တွေဖြစ်ချင်တာ။ဘယ်တော့မှနောက်နိုင်မလို့။ကဲဆောပါတိုက်။ညာနေစင်းကိုလေထဲကိုလွှတ်လိုက်တယ်လို့ဖြစ်တယ်။တယောက်စကားကိုတယောက်နားမထောင်ရင်ပြဿနာတက်တာပဲဖတ်တယ်စီယုံရေးပြုတ်ခွင့်မဲ့ကိစ္စငါလက်မကြောက်ဘူးဟာရင်းကျင်းလိုက်တောင်းကိုပေးနေတာမင်းနားရတာဘုမချာမေယာဘောက်ခွေးဣတာဝယူလကမေယာနောက်ပိုင်းလုံးညွှန်ဣတာဝယူမင်းတို့လိုအပ်တော့အရန်ခေါ်သွားဘာအတွက်မလိုပါဘူးလူများပြီးပွဲမစင်အလကားပဲအရေးချင်းရှိဖို့ပဲလို့ကြောက်လို့ရှိရင်
ကျုပ်တို့သာအချိန်မီရောက်မလာဘူးဆိုရင်ဒီကောင်းလေးခီးတဲ့တွေဘယ်လိုဒီဆက်ပြီးဒုက္ခပေးနေမှာဒီဟုတ်တယ်ဗျာဒီကောင်းလေးကလူမိုက်လုတ်ပြီးတော့အပြည့်မရှိတဲ့ခီးတဲ့တွေဒုက္ခပေးနေတယ်တကယ်တမ်းကျွန်တော်တို့တတ်မလို့စီကြောင်းနဲ့တွေ့တဲ့ခါကျတော့လေခွေးပြေးဝင်ပြီးပြေးရတာပါဘယ်ဟုတ်ပါတယ်ဗျာဒီကောင်းလေးကအလစ်ချောင်းနေကြတာပါကြောင်းတော့မဟုတ်ဘူးကြွတ်လက်သွေးလောင်းနေကိုကို
န်းနဲ့ကျွန်တော်တို့ခြေရင်ခင်းပြင်းနေမှာဆိုရင်တ냐အိနဲ့ရောက်ပါလေပုံဘူးတကူတော့ရှိတယ်ရဲဘော်တွေစိတ်တက်နဲ့ကြက်ခံရင်တော့ပြေဖို့လို့ကောင်းချမ်းသူတွေကိုချိန်မို့ဖို့အတွက်ရဲဘော်တွေစိတ်တက်တက်ကြွနေမှာပုံတရားတော့စစ်ဆိုတာအောင်မင်းကမှတေးကြပါပဲရဲတော်မသိတေးတော်ငယ်မလားဆိုဆောင်ဖို့ကိုလက်ကင်ထားကြီးကျုပ်တို့တိုင်းပြည်အတွက်အသက်ပေးပြီးတိုက်ပွဲဝင်ရမယ်စိတ်ရှာပါဘူး
ဆုံးတွေ့လိုက်ရလက်မောင်းမှာတန်းရရပြီးတော့မိုင်းရိုင်းမှာပြောက်သွားတယ်။ဟာဒီဒါဆိုရုံမကြောင်တယ်မျောလင်းချက်ရှိတာရလား ဒီကောင်သိပြင်းတယ်လွယ်လွယ်နဲ့မသိနိုင်ဘူးဘာဒီသိတယ်ကဲပင်လဲငါးကောဘာသူမြင်လိုက်သေးလဲကြောကြလေဟာငါတွေ့တယ်ဟာတစ်ဖက်ကလက်နဲ့ကြီးနဲ့ပြင့်နေတဲ့အချိန်မှာဒီကောင်ကတနတ်ကင်ပြီးတောင်းပေါ်တက်တိုက်အပြီးတော့ပေါင်တနတ်မှန်ပြီးတော့အောက်ပြုတ်ကြတဲ့အချိန်မှာတွေ့လိုက်ရတယ်ဟာငါသိချင်တာလဲအဲ့ဒါပဲ ဒီနေ့ကောင်အသက်မသေးသေးသေးဝေကငါ့စီပြန်လာမှာပဲ။သောင်းမင်းနဲ့မင်းအဒီနဲ့မင်းကျွမ်းနဲ့ဒီနေ့ကောင်အမြန်ဆုံးရှာရှင်မပြည့်ပဲအတေးတွေ့။ရင်းမြုံမထားတဲ့ယုံကောင်အလောင်းလျော်တွေပြီးထားလိုက်။ဟာဒီကဘုံကိုတော့အသက်ဆုံးသွားတယ်။တင်းနဲ့ကြည့်လိုက်ရင်လည်းရင်းမြုံကကြိုတက်မလောက်ပါဘူး။မလောက်ပါဘူး။သောင်းကြတော့သူတို့ကားတော့ ကြောက်ကြံရမှာပါ။အဲတကယ်ရိတ်ရှိတာ။ကြောက်ကြူအောင်ကြောက်။ကြောက်ကဒီကြောင်ကပြရကြီးပါ။ဘုရားတရားလုပ်လို့ရိတ်စဉ်သရဝါရီကိုမြစ်တာပို့နေပါ။ဘယ်လိုမှလဲဒုက္ခမပေးပါဘူး။ဟော။တကယ်လက်မှာဒါရကြီးနေပါလား။ဒုက္ခရောက်လာတယ်လေ။ဟုတ်တယ်။ကြောက်လည်းမောသနတ်မှန်။ကပြရကြီးစိတ်ထဲပြီပဲ။ဘယ်လိုပါဘူး။ ကြောက်လည်းမတန်ရအောင်လဲကြောက်မသေးနိုင်ဘူးဘယ်ဟုတ်မလဲတကယ်မသေးနိုင်ဘူးဆိုပေမဲ့ဝေဒနာဆိုတာဆေးမထည့်ကြာရှည်စွာခံစားရတတ်တယ်ကွကပြည့်ရေးဆေးသွားကြည့်လောက်မတော့သူစားလိုက်ကြောက်တာတွေ့ပါမာမီရဲ့စံပေါ်ကတော့ဒီလိုလူမျိုးတစ်ခါတွေ့တယ် Thank you.
ဒါရာကနည်းနည်းကြီးတယ်ဆို။နှစ်ရက်လောက်ဒီမှာနားပြီးမှာ။သွားလို့တဲ့။သွားဖို့လေ။ကဲ။စီထည့်ပြီးတော့ပတ်စီလိုက်မယ်ဟာ။ဒီအမောပါမောမပြန်အေးလားခဏခဏပြန်ပြည်အမောလေဖောက်ခါရဲ့အမောပေါအမောကမလိုက်ဖောက်ခါချင်နေကြိုက်ကုန်ပြီဘာမောလေဘာမောလေခဏခဏဒီလားထွက်တော့ထွက်တော့ထွက်တော့ထွက်ဖောက်ခါမပါဘဲနဲ့မိုးမပြန်ဘူးအမောလေအင်းရလို့ရှိဖို့ကောဟင်ကန်ကန်ခမီကန်ကန်ချက်ကျွေးမယ်နော်။အာဘာမောလေဘာမောလေခမအယူအယူလုပ်နေကြ။ကျွေးလိုက်တာဖို့ကောရေအမို့ကအယူတယ်။အမို့ဘာမောလေကနော်။အာဘာမောဘာမောခမကျွေးဘာမောစံ။你要卸什么来着呢你要卸什么来着呢不过啊你们စားပါဦးတငယ်ကြည့်ရတာကပ်ပြီးရည်မယုံဘူးနဲ့ဒီအစားတောက်တွေထဲမှာဘာအစိတ်တောက်မှမပါပါဘူးကွတငယ်မယုံရင်ကပ်ပြန်စားပြန်နော阿呀巴呀撒拉比那比亚也滴答那喵哦不是啦你太厉害了阿杜阿杜是吧阿杜是啦西南东南比亚比那太大哦爷爷也有
ီကဆွန့်ကြည့်တာပြောတာအရာဝတ္ထုအမျိုးမျိုးကိုဟောအဲလူတိုင်းတော့လူတိုင်းတော့ပဲလောက်ပါမယ်ကွယ်တရားတွေ့တဲ့လူတွေစေတနာရဲ့ရောတဲ့လူတွေမှလောက်တာကွယ်ကဲစားစားစားအားပါစားあ、そのぞ。わあ。あの、ん?にゃあれ、ポモ絵まで向かう。ポモばで滅るね。お、あこれれ。たなだやいね、ポモし便らでて。あ、ポモもらやあもえ。ああ。せいつわらんの滅だばポモえ。ふくわりばまもぴぽ。ထမ်းမမူရဲ့အကိုလေးတော့ဘယ်လောက်တောင်ကြာနေပြီလဲဖိုးမူထင်တာတော့အကိုလေးဟိုမှာပြုံးနေပြီထင်တယ်ဖိုးမူရဲ့ဖိုးမူရောအမိုးရောရှိနေတာသူဘယ်မေ့ပါမလဲမထင်တဲ့အမိုးရဲ့တချို့ကြတော့ရောက်တဲ့နေရာမှာပျော်ပြီးဘဝအောင်မေ့သွားတတ်ကြတယ်ဖိုးခွားလေးသာဒီတလိဆန်နေနဲ့ပေါင်းပြီးတော့အဖြတ်လုပ်ငန်းတွေလုပ်နေမယ်ဆိုရင်လေဖိုးခွားလေးကိုအမိုးကိုယ်တိုင်လက်ဆွဲပြီးပြန်ခေါ်လာမှာပေါ့ตุ๊ละคลีมาหมอกတော့ราเวอมูเยอม้าอ่ําเอาก็คว้าจาได้มาบาผู้คว้าเยอมูไม่เห็นเนี่ยปู่วาမျိုးတော့นี่ไม่ยกป่าสิเนี่ยละเล่นเนี่ยไกลอซ้อนยองนี่ได้หลูမျိုးนี่ไม่ผิดป่าสิเนี่ยอมูรู้ทุกข์ยองนี่ได้หลูမျိုးกูเกเตินไหนเนี่ยလူဖြစ်ပါစေလို့အမိုးဆူတောင်းပါရဲ့ကွယ်အမိုးဆူတောင်းပါရဲ့ကဲတငယ်တငယ်လက်ကတန်ရာကျက်လောက်ပြီပတ်တိဖြေကြရအောင်ပါလာနေလားပါလာနေကြီးစီတာနေတငယ်ကြီးစီတာဟုတ်တယ်ပါလာတာဒီဟာနေဘုံကြီးတွေကိုရင်တွေဆုံးဖုံးမိဖို့အတွက်ကြီးစီတာပေးရတယ်ကွင ဖျားဆိုတော့ဖျားဆိုတာလူနဲ့မြန်မာတတ်တော်အပေါင်းတို့ရဲ့ကိုးကွယ်ရာဖြစ်သောဆရာတစုဖြစ်သောဗုဒ္ဓမြတ်စွာဘုရားအဲ့ဒီဗုဒ္ဓမြတ်စွာဘုရားရဲ့တရားတွေကိုကြည်ကြအားထုတ်နေတယ်ရဟန်းနေပေါ့ကိုယ်သူတို့ကြောက်တခါအောင်သူတို့ကြည်ရတယ်ဒီမတတ်ဘူးနဲ့လူချင်းပဲဟုတ်မလဲကွယ်တရားမှန်သမျှကိုမတတ်ဖဲနဲ့အမြဲတမ်းမြစ်တာပို့နေတယ်သူတို့စီလောဘဒေါသမောဟကင်းနေတဲ့သူတွေပေါ့ကွယ်လောဘဒေါသမောဟအနိဒိယလောဘဒေါသမောဟဆိုတာကိုယ့်ကိုယ်ကိုလောင်နေတဲ့အပူကြီးတွေပေါ့အဲ့ဒါကင်းတဲ့နေရာဘုရားကြီးတရားကြီးပဲငါဒီလိုစရုပ်နေရာမဆိုင်တယ်မှာတမျိုးပဲအဲ့ဒါတရားတော်ရဲ့တကူကြီးပဲကွယ်ဒီလူနေရမျိုးမှာဒါအမြင်ဆန်းနေနိုင်တော့မယ်ဆိုရင်တိတ်ကောင်းတာပေါ့ကွယ်။ကဲဟိုလက်ကထိုင်ရပတ်တိဖြစ်နော်။တော
你那样的那王八，哪家也没准啥东西不会的故事。好了，那叫哪有的？哎呀，你这么听也拉了。好的。你在哪住呀？俺在欧阳医院。你这样子哪路？他只有那高级水平的。啊。俺刚在路边见了嘛，走路注意。那怕。高水阳哪来了？ 他不，他希望。我们有人帮忙，他在老师那上边。我也在这里帮忙。他在县里头干事业呢，真棒。我为了妈妈有人去接他们。 好的，你我来第六帮山庙那面啊啦，啊，这也是被他搞面啊的路呗。这路路面大路来也地方嘞，地方里一间屋嘞，今年六年，他的门第够一点，够有。够几？好不啦？哎，你那路当年度的呀，你够有那多的哎。别，没别呢。够一点呗。 好的，好的，你给我接我那边了，父母来帮我，别再挂皮。
မူပြောရတကယ်ပဲလားအေးငါပြောတာနေမယုတ်ရင်ဟောလျာပြောမထွက်တဲ့ဘိုးမွေအမြဲရတာနေကြည့်ပါတော့ဟဲ့ကြည့်ပါတော့ဟဲ့ကြည့်ပါလေကိုကိုချောက်ကလေးလာနေစိတ်ကတော့ဖြစ်နေကြပါလေအဲ့ဒါတွေနင်းသိရင်စမမိုင်းနဲ့ပေါ့ဟဲ့မဖြစ်ဘူးဘူးဘာပြင်းလို့လဲဒီချိန်မှာကျွန်တော်မပြောပြစီနဲ့ဘူးကျွန်တော်လှုပ်ချင်တာတွေလှုပ်ပြစီဒါတွေကကျွန်တော်အတွက်မဟုတ်ဘူးကျွန်တော်မိသားစုအတွက်ကျွန်တော်ဟာအဲ့ဒီစကမ်းမှာတန်ရာရထားတဲ့ကြားနာတကောင်လိုပဲပြန်နေပြစီကျော်လဲသွားကြင်လို့သွားအောင်မဟုတ်ဘူးကြာငါတို့သွားမယ့်နေရာကိုကပ်ပြရည်လူတပ်များတိုင်းဆက်ကြီးတောင်းဘာသာရေးအယူမရှိတဲ့မိစ္ဆာဒိဋ္ဌိတွေနေတယ်ကြာမှာမဟုတ်လားကွာဟမ်ကျိုးဘွားကိုကျိုးပိုင်ကိုကပ်ပြရည်ကြာကျိုးဘွားကိုပိုင်တဲ့လူကစောပါတိုက်ဆိုတဲ့အဲ့ဒီစောပါတိုက်ခိုင်းတာကိုကျုပ်လုပ်နေရတယ်ငါတို့ကအတိတရားတွေကင်းမဲ့ပြီလူတယောက်ရဲ့ဖိုင်ကိုမိနေပါပေါ့လားเอลีบาเบ้ဖြစ်ဖြစ်อะยิงก็ได้สายเนาะงาตู่มาอติเตียาดิชื่อดิเหลมายายชื่อล่ะบีลูกกัปปิยายิเจนเน่กวยงาตู่ดิยะเปลี่ยนลูตาออกมาจ่มเจนแน่เดลูซอตาอะมามาคွဲจาพี่รอดบกวยกาวซงก็รอลูไม่ตัดถ่ากาวซงมาเว้ยอ๋อกัปปิยายิอ่ะแลจ่มไม่ทันดิกองเนี่ยจ่มกูตัดตัวมาเมตตาเตียาชื่อท้าบ่งาตู่เลยมาท้าไหนมาอูยาเอลีမင်းဖြတ်တန်းလာတဲ့ဘဝကဒီတိုင်းပဲဆိုတော့ကပ္ပိယကြီးဘာမှမပြောလို့တော့ပါဘူး။အေးဒါပေမဲ့ကပ္ပိယကြီးတခုတော့ဆူတောင်းပေးလိုက်မယ်။မင်းတနတ်ကင်နဲ့လက်တီငိမ့်ရန်ကြီးဆိုတဲ့လက်ခုပ်တန်းနဲ့မင်းတီးနိုင်ပါသေးလို့ကပ္ပိယကြီးဆူတောင်းလိုက်ပါတယ်ကွ။ဟေးတင်ပြီ။ကြိုးသွားပြီ။啊မဆိတ်ကြီးဘာဖြစ်နေတာလဲလူကစကမ်းမှာရှိပြီးတော့ငါရဲ့စိတ်တွေကပ္ပိယကြီးကဘုန်းကြီးကြောင့်ဆိုရောက်နေပါလားကပ္ပိယကြီးပြောတဲ့မေတ္တာတရားဆိုတာဒါကပ္ပိယကြီးကပ္ပိယကြီးပြောတဲ့မေတ္တာတရားကိုကျုပ်သိသွားပြီဆိုတာဝန်ခံပါတယ်ကပ္ပိယကြီးဖြူမကြာဘာဖြစ်နေလဲ?တိတ်ထူဆန်းနေတယ်။ဟုတ်တယ်။နေပုံကတော်တော်လည်လည်ဖြစ်ဖြစ်လည်လည်မဟုတ်တော့ဘူး။ဒီနေ့အောင်ကြည့်ပြီးကြိုင်းနေနေကြတယ်။ဘာဝန်ခံ?လူတွေအကြောင်း၊အားရဲ့အကြောင်း။ဘာနေတဲ့ပတ်ဝန်းကျင်ရဲ့အကြောင်းကစဉ်းစားနေ那时候呀我还给他出山了呀
你在我妈这样压力比我要多呢。苗林啊，你到底要写的东西是？哼，好嘞。得了，没嘛的要写啊，结果下来了啦。有嘛家属来讲啊？你不要谁么子啊？阿婆嘛，阿皮路、乌里路、高内路。哎，有啊，你有把你丢来了嘞？你咋查的公号过来？好，哎，你弟弟啊，你搞那要多少币啊？我是拿那币在我这轮流那票路一样，没听毛话。他说第四个嘛，你把三楼嘛。咱那干米要十袋米好吗？我那烧面。咱们说浙江的这些老农业都比较苦，大多你把这个看了，嗯？啊，大困难在教育，苦俺卖的苦一片来的我。哎，刘金还是搞的重要，我们这个这里老是低嘞，俺俩没低了，低嘞，俺们从大巴上都有了，我苦也老深，别让俺骨头都不苦，啊？哎呀！哎，那所以没第四个把这个要了，哎，我狗那个蛋，啊，这个老子太大了，哎，那所以没嘛看也不行不，好的，搞那东西炒盘嘛呗，哎呀，你俺老爷关系没不落米嘞，所以我抓到蚂蚁了，米嘞，啊，那都没快做也快搞到了，哎，苦了么好的。说明你这些汤呢做的是有意义那容易有必须我留言了。说明这些做的高啊是高我们要不要的。你不爱过。哎呀喂。把面子下来。看有些管理的给我批戏的。高高高上的卡着嘞，六年四年他怎么撇不过？哎呀，没弄哪里他家？好的，六只要几只套，俺都赚阿呗，俺们家里这套骗不你家嘞。坐着，坐。妈，没烟用我留的，俺留我真留没。哈，多少钱拿你家吧的？啊，好嘞，伯母，那边人家爱玩吗？俺路我几个都玩嘞。嗯，哎，让俺我，你啥比比要更好，别让我。当然是姐姐了，你愿意愿意打发走我嘞？好的，在那家了，叫来家了，怪俺家了，路天天出丑了。阿弟，哎，你说还有几杯干？好了，站住！哪边你妈还你冤枉我们？谁见我没眼好当的？没眼的话，谁让那没小米员工当的？伯母，你找我就讲我嘛？有嘛讲？好嘞，就个地缸老爷进不去了。没好物，哎，南面、东南面都滚。有嘛讲？不留嘞。就对他这楼里家楼里吧，没出三毛。俺们家的英雄家楼上没养乌龙。好表情。物业办事处没得到处分的。俺老几兵还表你了。都当我没人嘛，来叫你爸的。这谁留下了？留得起哪了？人家不会留的吧？老板也留在办公室的。哎，你那边你有小虎队？就来秋衣服上来。
我不要送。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 我不要送
မို့လို့လူပဲဆက်လို့အမားနေလေလေရီအင်းတော့ပေါ့ကွာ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 ဒီစနေဒီစနေဟာယူနေနေတယ新年那个都超比找买你的路第二个啊就都比我们得钱这些白马修马家啊飘手一个就要那年的时候他是赢你的这也赢你的赢你的把你的大马都不能够求你的呗你上面头问的阿老我把你弟弟嗯这个路地要是个都看见买米币对为那片在这个对口的也就都不是有我高明我来免了你们哦要那个没交的你要压不准路地要我交不中啊无挂啊没也标过的标的他会标过去的路来嘛是的我们没见了不是那我去比你你无业业绩有马家没谁给我们比没有多少干的家不多少没比谁呢刚刚我来你的过上家的没免费呀你是给妈妈的屁股没你啊你真的都是老爷的有机会你的屁股你是个没事情我脾气哪里丢你让他说明他看不见不行要来的不晚这样子啊你是干嘛心里头你告诉他你有干净把人送好完全把我骗死没卖你丢你了啦那丢了卖到时候没把肉底回去干嘛谢谢你但但你讲的意思完你是干净把人家带路去抓了
我不啊，冇安个难受呢。谢有色比没输，交过吧。那股受没输呢？过点。哎呀，没嘛呢，兄弟。俺这路咱那赶米，咱妈要你的，咱们路啊，咱那那人家也，俺这就说的，咱们路，没得当，是带。 因为俺在欧银市的，但是他西楼就住一个，大晚上，他就我老爹买家店，聪明，你人来家里，可能我们知道谁能行？好，今年的天上上，没来把楼顶，现在我知道。
เอาไปเลยนะก้าดูเดียวเยี่ยเชียนดูละอะไรเอาไปยีเรียสามีแต่ไม่มีอุตส่าห์มาเป็นเลยนะก้าตัวเด็กก็ไม่เชี่ยวคุณมาไปหรอมาดูยีเรียเฮ้ยแต่การยีลูเดียวก็ตัวอยู่ตัวเดียวชอบอยู่ในตัวเว้ยกว่า เนี่ยดูดิโอเยสเซตตามีก็เลยจะตีมาเจ้าไม่ได้อ่ะฮะกูยูจะหนูเสียงเบี้ยเบี้ยเสียงกูยูจะมาที่ทางกูยูจะมาที่บ้านกูยูกูยูสอบไม่ยอมเลยเฮ้ยกูย哎呀！滚！这种聪明脑袋，讨厌你这种聪明脑袋，滚！这种聪明脑袋，滚！你，你这，你这啥呀？ 你说明了，喂，你这，啊，你这，啊，喂，你这，啊，我，哪有你个尿啊？这是干的嘛？猪猪血在那刮。 公啊，你公的变猪样子了，我你的呀？对呀。你，你，你提点么？找点么什么内容嘛了？不一样了吧？来，来来来，年年有。 我送给他，你一下。你这，你这，过年来给我，喏喏喏，你这喏，这不就得了？谁给我拿家伙一个呀？这么贵重的都，那那那，一个来给我们喏，来贵重。你这，你这。 กี่ดูกี่ด่าเลยกว่ามารู้ใครเลยเจ้าจูนี่จะอะไรมารู้แต่อำมาตย์เนี่ยมันนี่พี่ไม่เจ็บเลยไม่หนีจ้ะกูรู้กว่าไอ้ยีนนั่นลูกใครเลยเปลี่ยนตัวนี่ยังเสียดายนี่เลยอ่ะ คุณรู้จักโน้ตตายยาเอเจนเนี่ยพวกเราเจ้าของเขาเฮียแกเนี่ยรู้เดี๋ยวรู้ไปตัวหน้าบ่กูอ๋อโมอะไรนี่เนี่ยโมดีเต้ยดีดาวกูว่าจะนอนได้ที่โมยเนี่ยเด็กข้าสมุนเนี่ยกู ไอ้เชนว่าเชนว่าตีที่อาตุ้มเลยไม่แน่ใจพี่รอเชนเราโดนผู้ว่าสุดท้ายคนเดียวกูเด็กว่ากูเล่นยี่เล่ห์เลยว่ากูยี่ผู้ว่าเจ้าเนี่ยตีกันแล้วตีอาโม่เลยว่ากูเชนมาดูอโม่เลย
ဘယ်ကိုရောက်နေလဲမသိဘူးအမောဟာအမောဒီမာလေးဘုရားအမောဒီမောမောဒီမောမောဒီမောဒီမောဒီမောမောဒီမောအေးမောဒီမောတော်ရအောင်ဘောမနောဘုမောဒီမောဘုရားမောဒီမော